ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ချန်နယ်ကနေတရားဓမ္မအကြောင်းအရာတွေဘုသူတန်ရှာဝေအကြောင်းအရာတွေကိုတင်ဆက်ပေးနေရရှိပါတယ်ဒီနေ့မှာတော့တရားထိုင်ကြီးကြပါစို့ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ရှင်တရားထိုင်ကြီးကြပါစို့တရားထိုင်ခြင်းနဲ့တရားမှတ်ခြင်းနဲ့နိစနစ်မတိလို့ဆန္ဒရှိပေမဲ့အထာမမြောက်ပဲဖြစ်နေတဲ့သူများနဲ့စပေးနေကြကြ ရှုမှတ်ပွားလို့တဲ့သူများအတွက်တရားဆိုရာထာရွေ့ဖြစ်စေတောင်းရင်ဖြစ်စေရှင်လျက်ဖြစ်စေလဲလျက်ဖြစ်စေရှုမှတ်နိုင်ပါတယ်အများနားလည်လောက်ပြီးအစဉ်ပြေနိုင်လောက်မဲ့ထာရွေ့ရှုမှတ်နည်းလေးပြောပြပေးခြင်းပါတယ်ဥစွာကိုလက်တန့်စင်မှာဖျားကိုစီမင်းကြီးချံပန်းစာရာကက်လိုပါမိမိရတဲ့ဖျားရှိခိုးနဲ့ဖျားကတော့မေတ္တာပို့ပါဖျားကတော့ပြီးရင်ဘယ်ခြေောက်ပေါ်ကိုညာခြေောက်တင်ပါဘယ်လက်ပေါ်ကို ညာလက်တင်ပြီးလက်မထိတ်ချင်းထိထားပါခါကိုဆန့်ပြီးဖြောင်းထားပြီးတော့စိတ်ကိုနှာသီးဝမှာထားပြီးထွက်လီဝင်လီရှူပါထွက်လီဝင်လီရှူနေရင်တိထွက်လီဝင်လီလေးကိုရှူနေရကကာယနုပတ္တနာနှစ်ဝမ်းနေတယ်ဝမ်းတာတယ်ချမ်းတာတယ်စင်းရဲတယ်ဆိုတဲ့နာရီကျင်တယ်ကြိုက်တယ်ခဲတယ်ခံစားချက်လေးကိုရှူနေရက ဝေဒနာနုပတ္တနာ၃ကုတ္တန္တမဖြစ်တဲ့လောဘနဲ့ရှင်တွဲနာတဲ့စိတ်ဒေါသနဲ့ရှင်တွဲနာတဲ့စိတ်မောဟနဲ့ရှင်တွဲနာတဲ့စိတ်ဒီစိတ်ကလေးတွေကိုရှုနေရကစိတ်တာနုပတ္တနာ၄ကြံတွေးမှုကြံစီမှုတွေရုပ်ခန္ဓာတတ္တဘောတွေကိုရှုနေရကဓမ္မနုပတ္တနာအဲဒီလိုမိမိတဏ္ဍာမရှိတဲ့တဘာဝတရားတွေကိုအမှန်မြင်အောင်ကြည့်တတ်ဖို့လိုအပ်ပါတယ် အဲ့ဒီအမှန်မြင်အောင်ကြည့်တာကိုပဲတမာဒိဋ္ဌိလို့ခေါ်တယ်။၁တမာဒိဋ္ဌိဆိုတဲ့အမှန်မြင်နိုင်ဖို့အတွက်၂တမာသင်္ကပ္ပဆိုတဲ့မှန်မှန်ကန်ကန်စဉ်းစားတတ်ဖို့လိုပါတယ်။၃အဲ့ဒီလိုမှန်မှန်ကန်ကန်စဉ်းစားတတ်ဖို့အတွက်တမာဝါယမဆိုတဲ့ကြိုးစားဖို့လိုအပ်တယ်။၄အဲ့ဒီလိုကြိုးစားဖို့အတွက်တမာတတိဆိုတဲ့စိတ်ဆိုင်ဖို့လိုအပ်တယ်။၅ အဲ့ဒီတမာတတိလို့ခေါ်တဲ့အာယုန်တစ်ခုထဲမှာစိတ်ကိုငြိမ်အောင်ထားတာကတမာတမာတိပါဒီလိုပေါင်းစပ်လိုက်တဲ့မကင်၅ပါးကိုကာရပကမကင်ဓမ္မမဟုတ်ကာရကမကင်လို့ခေါ်ဆိုပါတယ်တရားဓမ္မကြင်ကြံကြိုးကိုအားထုတ်တဲ့အခါဒီမကင်၅ခုကဟန်ချက်ညီညီနဲ့အလုံးလုံးသွားပြီဆိုရင်တဘာဝတွေကိုအမှန်တိုင်သိနိုင်မှာဖြစ်ပါတယ်ဆိုကြပါစို့ထွက်လေဝင်လေလေးကို ရှုမှတ်နေတယ်ဆိုရင်ထွက်လေဝင်လေလေးကိုသူ့တဘာဝလေးအတိုင်းမတိတိအောင်စိုက်ထုတ်စူးစမ်းတာကတမာဝါယမအဲ့ဒီထွက်လေဝင်လေလေးကိုအမြဲတမ်းတတိကတ်ထားတာကတမာတတိအဲ့ဒီထွက်လေဝင်လေအာယုန်တစ်ခုထဲပေါ်မှာစိတ်ကိုငြိမ်အောင်ထားနိုင်တာကတမာတမာတိထွက်လေဝင်လေလေးရဲ့တဘာဝကိုစဉ်းစားတွေးခေါ်နေရကတမာသင်္ကပ္ပအဲ့ဒီလိုလေးခုပေါင်းစပ်လိုက်တဲ့အခါဘာပေါ်လာလဲဆိုရင် ထွက်လေဝင်လေလေးရဲ့တဘာဝတရားကိုအမှန်မြင်လိုက်တဲ့တမာဒိဋ္ဌိဆိုတာပေါ်လာတော့တာပါပဲ။ဘာကိုအမှန်မြင်တယ်လဲဆိုတော့ထွက်လေဝင်လေလေးဟာသူ့တဘာဝထွက်လေဝင်လေပဲ။ငါမဟုတ်ပါလားဆိုတဲ့အယူမှန်သွားတာကိုတမာဒိဋ္ဌိအမှန်မြင်ခြင်းလို့ခေါ်ပါတယ်။ငါမဟုတ်ဘူးဆိုတဲ့အမြင်ဟာအမှန်မြင်ပေါ့။အဲ့ဒီအမှန်မြင်လိုက်တဲ့အခါရုပ်နဲ့ဓမ္မသင်္ခါရတွေနဲ့ပတ်သက်ပြီးညီငွေ
Trời ta mù mù xì ra nè tập giải nè, lùm nhau tòa rò ra vầy. Ấy lù xinh xinh, chú xì tòa ọ, nhá xoá phía xinh ngạ. Kà yá xì ta, vì đà nà trăm mạ xù rì, tà tì bà tà á yông lì bà bò mạ. Lù rái ngạ, bè chay mạ vè phía phía, mì mì rù á lè trẻ chay lì mạ, á yông xài bì yò chì mè xù yên. Khu nà gà bìo rì tì nhàn rì, á lông bò là mạ bà rì. Ok bà xin, tìm mạ rì yà chà nì à nì, tì yà trăm mạ chào nhà rì. Bởi hữu tụ tà xa huế cháu nhà rì gù, tình xa bình lìa xì bà rì. Tà cháu chứ mà rìa chà nè gù, subscribe lâu dạ tì. Tà chênh subscribe nè thà bì, ạ tiết tè nè mà tì nè bộ trọt. Bì nà gà khao lăng lì ủ lì, nè thà bì ghê vụ tàu xù lại bè á xì. Ở cú tình xa bì ghê rì cháu nhà rì gù, nà xì bì ghê rì, tà mà mì xùy mẹ á lô mì. Kà yà xì tà, nà phía tò tù khá nè, bì xù nè chà bà xì lù,
Sumongkang tang pi nai pari. Nyama pi tu pi ta pao. Bibi nyari hui kwa lu. Shun lan chami jawa si shing.